ဟယ်လိုအားလုံးပဲမင်္ဂလာပါ AZ Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့က AZ ကအားလုံးထူးထူးခြားခြားလေးဖြစ်သွားအောင်အကောင့်အကြီးနဲ့မိတ်ဆက်ပေးမယ်။ဟောသူတို့ Channel ကတော့ရောက်နေပြီဒီနားမှာ။ပိုင်ပိုင်နဲ့ဖြိုးဖြိုးနဲ့မိတ်ဆက်ပေးမယ်။ဘာအောင်လဲဆိုတော့သိအောင်ဆက်ကြည့်လိုက်အောင်ဝင်လာပြီနော်ရလာโอเคဝါဒီမှာဝဝင်နေရောက်ပြီဟယ်လိုအိုးဝိုးဒီကောင်နေကြင်းလာလူတိုင်းနဲ့ဆင်ပြေလာကြင်းနေရောက်စာဟယ်လိုဒီမှာနေကြောင်းအေးဟုတ်တယ်ဟုတ်တယ်ဟေးငါဝပါမယ်နိ။နာယူကဲ။ဟိုလိုဒီကောင်ကအထီးမှလားလားငါပြော။ဟုတ်တယ်အထီးမှတစုံပေါ့။သူ့နာမည်အရပြောခေါ်တယ်။ပတ်ပါ။ငါပိုက်ပါ။ဒီကောင်ပတ်ပါ။ပတ်ပါ။ပတ်ပါ။ပတ်ပါတရားရော။ဟုတ်မှာ။ဖြူဖြူ။ဖြူဖြူ။ဟောပတ်ပါနဲ့ဖြူဖြူ။ဟောလိမ့်မှာတော့။โอเคပတ်ပါ။ပတ်ပါလာပတ်ပါလာ။လာပတ်ပါလာ။ဟယ်လို။လာပတ်ပါလာ။ငါပြောသေးကြွေးကြည့်မယ်ရလား။ရတယ်။လာဘယ်သူစားမှလား။ငါပြောသေးတယ်မှာ။ငါပြောသေးပြပြလားပြပြလားငါပြောသေးပြပြေးငါပြောသေးစားမယ်ဩပြပြေးငကြိုက်ရလားငကြိုက်ရလားရောပြပြေးပြပြေးမော်ရယ်ရှိုးရှောင်းလားဗျာဩမတ်တရပြပြပြေးအဲချိုးလိုက်တာသမီးလေးဒီမှာနော်သမီးလေးဟုတ်ဒီမှာအော်ဒါသူ့ရဲ့ရေကူးကံပေါ့နော်ဟုတ်တယ်ဟုတ်တယ်ရေကူးရဆောက်တာရေလောက်ရရေနာဆိုအိတ်တဲ့ဆာအိတ်တဲ့နေရာဟာအဲ့တော့ငါ့ကိုလာကြိုက်တယ်ပိုင်ပိုင်ရော့ပိုင်ပိုင်ရော့ဟာငါကျွေးတော့မစားဘူးကျင်သူ့တခင်ပဲမော့ဆော့ရရမင်းခဏကိုကြီးနဲ့ဆော့ရင်ရော့ပိုင်ပိုင်ရော့ဘောဒီသာဟာဘောဒီကျငါဘောဒီမစားခြင်းငါဆော့ပဲဆော့ခြင်းဆော့ခြင်းရတယ်ကောင်းပြီဘိုင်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 တော့ကျွန်တော်ညတော့ရှင်းနေပြီဗစင်းကန်ညအထာမသိဘူးဖြစ်နေနော်တို့တော့မွေးတာဘလားတော့ရှိပြီလေအချိန်အချိန်တော့နှစ်ခွနှစ်လောက်ရှိပြီနှစ်ခွနှစ်လောက်ရှိပြီနော်အပေါက်လေးတွေရောက်ဆက်ရတယ်တို့လမ်းလောင်တိတ်ကောင်းကောင်းရှော့တတ်တယ်ဟုတ်အဲ့ဒီကမွေးတာကျွန်တော်ညနေစေးရှင်嗯ကျွေးဟေးတို့ဘလို့စိတ်ကူးနဲ့မွေးပြပါလေဝဝင်မွေးတာဒီကြမ်းလဲဟိုဒီမီနီဇူးသေးလေးဖွင့်မှာဆိုပြီးတော့ဒီကောင်လေးစမွေးပြတာဒီကောင်တို့စမြောင်မြောက်လေးရှိတယ်ဟုတ်ဟုတ်ဟဲ့ကောင်အပြင်းနေမောင်မဲဟဲ့ကောင်မောင်မဲမောင်မဲဘာလဲဒီဟိုလာရီလားဒီဒီဒီချမ်းမှာဩခုမချမ်းခုမချမ်းဒီမချမ်းဟဲ့ဟိုလာရီဖြစ်လားပြောသေးတာကျွေးโอเคတော့ပိုက်ပိုက်လားဟိုဟိုပိုက်ပိုက်နေပါတော့ပိုက်လားပိုက်ပိုက်လားပိုက်ပိုက်လားလာလေလာဒီကောင်လေးကိုမွေးပြတယ်ဆိုတာဘယ်လိုလဲတနာလို့ဗျာတနာလည်းပါတယ်ဒီတော့ကျွန်တော်ဒီမီနီဇူးကြည့်ရမှာလေဟုတ်ဟောင်းလေးဝေးရှင်းတယ်ဘယ်လိုလဲဆိုတော့ငါလာရောင်းတာကျွန်တော်ဟုတ်ဟုတ်လာရောင်းတော့အဲမိုးဘယ်ကောင်ဒီနှစ်ကောင်ဟုတ်ပါတော့အဲသူ့အဖေမိလေးတေးသွားပြီသူတို့ကကျွန်တော်တို့မရှိရင်တတ်တော့မယ်တတ်ပြီးတော့ဒီအရေးပေါ်နေမှာချက်တာရှိရှိဟုတ်အဲ့လိုတော့မှာဆိုကျွန်တော်အဲ့လိုတော့မလုပ်ပါနဲ့ကျွန်တော်ဒီမှာမွေးဖို့အစီအစဉ်ရှိရဲဆိုပြီးယူလာပြလိုက်တာဟုတ်အဓိကတော့ဒီကောင်တွေကိုတော်တော်များဖမ်းကြတာအေးသူတို့ရဲ့အရေးကုန်တွေလက်သေးတွေစေးဖို့တချို့ဆိုတော့တယုတ်တွေဘာဘကနေပို့ရင်သူတို့အပပို့တယ်စေးဖို့လာလို့ဘာလို့မှအဲ့ဒါတုံးရနော်ဒါသူဘလို့ဒါကေတင်သားနဲ့ပြောအောင်ပါနော်သူတို့လို့ဆိုတာသူတို့လည်းဘလို့တဘောင်းမှလည်းရှင်သန်ဖို့မလွယ်ဘူးနော်ဒီကသူတို့ရဲ့ဇက်ဇက်တွေရတယ်နည်းသူတို့ဖမ်းတဲ့လူနဲ့တွေ့ရင်လည်းဟုတ်တယ်အဲ့ဒီတွေ့ရင်တော့အများဆုံးအကြီးဆိုသူအဖေပဲမေပဲအကြီးဆိုတော့လည်းတက်ပလိုက်အောင်တက်ပြီးတော့သူအရေးကုန်ချွတ်တာလေလက်သေးတွေပါဆွတ်တာဆွတ်တာပဲလောက်တာဟုတ်လားโอ้เดิมมาไล่ดาไก่สิงไก่สิงเฮ้ยส่งมาละเอาละส่งมามาไก่เอาเนาะส่งให้มาไก่เอาเอ้ยฮะโอ้มันได้เยอะจะไปๆอ่ะบ๊ายบายบ๊ายบายบ๊ายบาย
拜拜送没了，拜拜送没了。呀，我来盖呢，拜拜。没盖有的，拜拜。没盖有喏，来买喏，来买可以没盖。好吧，好吧，没盖有，拜拜。飘飘伊，啊，嘛飘飘娃啦。来，妹妹。阿伯。阿伯，我刚买腊鱼。来啦。阿伯，得，得嘛啦，买了嘛。阿伯，阿伯。没看到过伊的。哎呦啊闭你闭哎呦没位置的来就我都闭了哎呦啊拜拜拜拜哎呦没位置的拜拜哎呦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 拜拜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 拜哎呀拜拜哎呀看那边看那有啊你呀呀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 呀俺拉鱼，俺拉鱼没硬的稳啦，那你讲硬？嘿呀，看那边没？看那边没流光呢？没有脱皮。嘿呀，看那边没流光，脱皮喂。我讲你讲你过来要呢？嘿呀，飘飘。哦，看那没洗不呢？看那没洗。嘿，看那来拍呢？飘飘。嘿呀，乖乖，俺看那我改的，多比多比，俺都拍过来改过了。多比多比。都我一个朋友来给你看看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 哎呀，拜拜！你输了喏，倒霉没有不好，飘飘我累嘛了嘛呢？我嘛你讲嘛，飘飘我不老累嘛了嘛？耶！倒霉倒霉倒霉，让我变霉得了，那谁没有不好了不要？大白得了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 ，拜拜托比，拜拜，拜拜，拜拜拜拜。OK， 不会，记住啊！哈哈，变臭了没？这个你们这个你说了，贱的没得。那他那么低了的，对不对？好嘛，别介。多少年？我，多少年说了没得嘛？过年家了，没看来回。好的，那比如说大娃娃带他了的，都热带气的，这就是你细的话了，热带气的漂白到的保鲜，拉木的里边的，那都没漏到是吧？的，哦，露那眼，别露家了，没得。哦，没说了。来嘛。来嘛。拜拜，飘飘哒哒，飘飘哒哒，多比喏，拜拜。OK， 阿叔 ，A Z B 在这里，拜拜呢，飘飘路记住哦，今天没路听嘛嘞，哦，那 video 嘛，对没？来 ，OK， 哈哈哈哈哈哈。我的话很累。